ဘဘအဲ့လိုမိသွားတာမကြိုက်ဘူးမမိသေးခြင်းငါပထမတစ်ပိုင်းလေးတော့ငါမမိသေးခြင်းဘဘမမသိသေးခြင်းပါဒါပေမဲ့ဟာဇာရန်တိတာနေတေချာနေပြီလားမပြောဟင်းဟာတည်ရမလားခေါင်းน่ะเจ้าเนี่ยมาชอบပြောတာပါဒီလိုမှာမကြိုက်ပါဘူးတကယ်တင်နေဦးမယ်ဒီဟာမက်ဒီလေးမွေတာတော့အညိုးတော်ရမယ်ဆိုပြီးတော့ကြောက်မွေတာတွိုက်လက်သွားမယ်ဆိုလို့ရှင်တွိုက်လက်တွားတော့မယ်တွိုက်လက်တွားတော့မယ်အခန်းတစ်ကတွားပါအဲ့ကြလို့ရှင်ဒီမျက်နှာဖုံးကြီးတက်ပြီးတော့နန်းလျှောက်ပါနောက်ကြောက်ပြောင်းမင်းချမ်းလိုက်တော့မင်းပေါ်မကောင်းနဲ့မိမမို့သမတ်စင်ကယ်မှာဘွားဒီမိုမိုလေးဖြစ်နေပေါ့နော်ပါဝင်ခဲ့ရပါနော်အဲကြီးကတော့ဟိုသမတ်စင်ကာကစပြီးတော့ season 2ပြန်စမယ်ဆိုရဲ့အချိန်မှာပူပူတဲ့ပူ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 နဲ့စထွက်ချင်တယ်ပေါ့နော်ဆိုတော့ဘာလို့ဆိုဟိုကပထမဆုံးချရတာဆိုအဲ့ဒါပူဟိုပူလည်းသဘောကျလေဒီ season လို့လေပထမအရှိတစ်ခေါက်လေးရဟဲ့အာထူးကြတဲ့ season ဖြစ်တဲ့အတွက်ကြောင့်ကိုကလည်းသဘောကျရဆိုတော့အဲ့ဒါဟိုပူလည်းဒီ season မှာပတ်ဖြစ်တာပေါ့အမှန်ကအဲ့ तू ကတောအုပ်တောအုပ်ပေါ့နော်တောအုပ်ရဲ့ season မှာပူပူကဟိုကပေါ့အဲသူကရှားဆောင်ရှားဆောင်အပင်လားဟိုခန္ဓာရပင်ပေါ့နော်ခန္ဓာရပင်အကြီးနဲ့အဲ့လိုမျိုးပါသူတို့ကလုတ်ပေးရပေါ့နော်မဲ့ဖြစ်ချင်တော့ပိုအဲ့ရရအကြီးဖြစ်နေရောပိုတို့ကအရင်ဟိုကြီးနေရောပိုကလည်းနည်းနည်းကြိုက်ဘူးကြိုက်တာနဲ့အဲ့နဲ့အနီးကမှာအမ်သမီးဟိုလိုအယုတ်လဲခြင်းနဲ့ဆိုတော့သူတို့ကဟာအနီးကမှာကြိကက်ပြောတော့ပိုပိုဖမတော့အော်ထားလိုက်ပါတော့ပေါ့နော်ကိုကလေကြီးမများတတ်ဘူးတုံးတော့ဒါမဲ့ပြီမကြိုက်တော့မကြိုက်နေဘူးသမီးရောကပ်ပြီးတော့လုပ်ပေးပါလားဆိုလဲဆိုတော့အာတော့ခေါင်းခဲကြကြီးဟိုစီစဉ်ရမယ်ဟိုပါရောက်တော့ရောက်နေရိုက်တော့မယ်ဆိုအချိန်မှာအဲ့နဲ့အဲ့ဆိုလို့ရှိရင်ねဟိုက TV ဟိုအယုတ်ရှိရဲ့တီဗီအယုတ်ဝတ်မလားပေါ့ TV ယုတ်ဝတ်တဲ့အချိန်မှာကျတော့သူကတောင်းအောင်ရဲ့ things ကပျောက်သွားအဲ့နဲ့ကဲမဟုတ်ဘူးအဲ့နောက်ဘာရှိအောင်လဲဆိုတော့မူမူလေးရှိရဲ့ဆိုတော့အာမကော်တီအာကိုကြိုက်တာနဲ့ကော်တီဘောဆိုဘူကအဖြစ်အောင်ရမ်းကြိုက်နေတယ်ပြီးတော့မူမူကစင်ကဘူကဟိုငငယ်လေးတဲ့ဘုတ်တခုသမီးဆိုတော့စင်ပေါ့နော်ဆိုတော့အဲ့မှာကော်တီဟိဆိုတော့မူမူနဲ့ကြိုင်တော့ပိုလေရမ်းကြိုက်ရတဲ့အယုတ်လေးဖြစ်တာပေါ့ဆိုတော့အဝိဆောင်လေးတော့ဘလောက်တိအောင်ကြိုက်နေမှာအာဘူကြိုက်တာအဲကောက်လည်းရလေတည်မလားအဲဘာဖဲတော့ပြီးတော့ဒီအရန်လွတ်လပ်တလို့ခံလာရတယ်တည်မလားရှောက်ပြီးတော့ပြိတ္တတွေပုံမှန်ဆိုရင်ပြိတ္တတွေအရှိမှာကွာတိလာအာတည်မလားသူပိန်းနေနေရပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အာဟုတ်ကဲ့ရှင်အဲဟိုထဲမှာကြောက်တော့အေးငါဘယ်သူမှသူမသိဘူးသူကကောက်လည်းရပျော်တော့အမေတော့မမဝတ်ဆောင်ကြောင့်တည်ရမဟုတ်လေအတန်ကြောင့်တည်ရတည်မလားစလာကလေးကမန်နဲ့ဆုံးလို့ဆဲတော့အမေတော့မိွာပို့ပို့ပဲမိနေပြီတေချာနေပြီလားနင်းနေတော့အတန်တော့ဖြတ်ဆိုရဲဒါပေမဲ့ပူပူအတန်ဟိုရိတ်မိရဲတဲ့မှာပါနေတော့လေအရင်ဖြောက်ဆိုလို့လည်းမရအောင်နောက်တစ်ခါပါလဲဆိုတော့သူများတွေကပြောရဲပေါ့နော်အာအတန်ဟိုဘာဖြစ်လို့မဖြောက်ထားရလဲဆိုတော့အပိုင်းပါပေါ့နော်အာပြောမယ်ဆိုရင်3တန်လုံးကအတန်3တန်လုံးကခံမှန်းလို့မရဘူးဆိုလို့ရှင်ဒိုင်းနေကလည်းခံမှန်းလို့ရမှာမဟုတ်ဘူးဒိုင်းနေခံမှန်းလို့မရရင်လည်းအဲ့အစီအစဉ်ကပူပူကထွက်ရမှာမဟုတ်ဘူးလေအဲ့တော့ကျမတော်အရင်မဖြောက်ထားရလဲပါပါနောက်တစ်ခါအရင်ဖြောက်ထားရင်ပူပူမန်းကိုတိမှမဟုတ်တော့ဘူးဖြစ်သွားလိမ့်မယ်လေအရင် effect ကြီးတွေ3လိုက်လို့ရှင်ဆိုတော့ပူပူမန်းလည်းတိအောင်တော့လုပ်တယ်ဒါပေမဲ့အတန်နည်းနည်းလေးတော့ဖြတ်ပါတယ်ပူပူလည်းအတန်နိုင်ဆုံးတော့ဆိုတာပဲဟိုဖြတ်ဆိုတာပေါ့နော်ဒါပေမဲ့ဘယ်လိုဆိုအောင်မနဆိုလို့ဆန်းလို့ဆိုမှာဟုတ်တယ်စပြီးပြောတဲ့အချိန်မှာပိုကရွေးချယ်တာအုံကျူးကိုစပြီးရွေးချယ်ရပါတော့ဒါပေမဲ့အုံကျူးကသူတို့ပေးတဲ့တခြင်းနှစ်ပုတ်ထဲမှာကိုနဲ့အစဉ်ပြေမဲ့ဟာမျိုးဆိုတာထက်ကိုငငယ်လေးတွေကကြားနေကြတခြင်းနဲ့ရှင်ပင်လေးကိုပဲရွေးချယ်လိုက်တာပေါ့နော်အုံကျူးလည်းဖြစ်တယ်နောက်ပြီးတော့ငငယ်လေးတွေကကိုရဲ့ရှင်ပင်လေးလားကျနာသာမြောက်ဆာမင်းပါမခါသာပြရစေတာဆိုအဲ့ဒီချင်းကငငယ်လေးတွေကဘုရိုတက်မလား CDF fan တွေမှာဟိုဟိုဟာအနီနွေဝီနိုမတနာဝင်းတို့ပြန်ဆွဲချိန်မှာအရန်ဟိုဒါပုံနဲ့ကအရန်ငငယ်လေးတွေက keep in touch ဖြစ်နေအောင်ဆိုတော့အဲ့ချင်းပဲရွေးဖြစ်တာပေါ့နော်မင်းပါမခါသာပြရအေးမင်းပါမနဲ့ तू ကသူ့ရဲ့အတန်ကိုလိမ့်လို့မရတော့အကုန်လုံးပါပြောချင်ဦးသူတို့ကတိနေတဲ့ကိစ္စကြီးကိုကဘယ်လိုပြောရမလဲ။နည်းနည်းရိတ်မိနေပြီ။ကိုတို့တို့ကလည်းအမှဆိုကြည်နေနေဟာမျက်လုံးကမြည့်ရမပါဘူး။မျက်ခုံးကလည်းကောင်းတော့စဉ်းစားဆိုတော့လည်းကမျက်ခုံးကောင်းပြီးတော့မြည့်ရမပါဘူးဆိုလို့ငါပဲရှိတော့မထင်နဲ့ပေါ့လို့။ဆိုတော့ငါကသူကမိရောမိနေပဲတဲ့မလား။အဲနောက်တစ်ခုကကြတော့မဒီပေါ့မဒီပေါ့ထုံးစံတိုင်းမဒီကသူကပိုနဲ့ရမ်းခင်နေအမလိုပဲဆိုတော့သူကပို့ပို့အကုန်တိရအောင်စကားပြောရင်လေးတန်းကိုသူကအကုန်တိရအဲ့နဲ့ပို့ပို့ပဲဆိုသူတိနေပြီ။လုတ်ကောက်ခဲ့ရဲ့မာကြီးတို့မကြည့်မပြောဟင်းဟောတရမလားခေါင်းငါကြောက်တဲ့မှာကြီးနေရပို့ဘာမှမပြောဘူးဆိုအမှန်နေလို့ပဲပို့ကမလိမ်တတ်ဘူးပေါ့နော်အဲ့လိုဒါပေမဲ့အဲ့လိုသူတို့စိတ်ဝင်စားအောင်ရှောက်ပြောရတာပေါ့ဟိုပရိသတ်စိတ်ဝင်စားအောင်ကိုထွန်းထွန်းဆိုလို့ရှိရင်တစ်ဖက်သက်ကြိုက်နေရတော့ပေါ့ရှောက်ပြောရတာပေါ့ဒီလိုမှမကြိုက်ပါဘူးတကယ်တင်နေဦးမယ်ဒီဟာမက်ဒီလေးမွေတာပေါ့အညိုးတော်ရမယ်ဆိုပြီးတော့ရှောက်မွေတာပြောပြပါဦးမာကြီး
เออจ้าว่าบ่อุ๊ยชอบเยอะเนี่ยจ๋าแกบ่าอีอ๋อวุ้นส่งอ่ะหลุป้าเลยนี่นาล่ะบ่เนาะตัวอ่ะเลยไอ้เอ้ยเอ้ยเนี่ยปู่ๆเนี่ยบ่ๆใส่เนี่ยฉุบท่าบ่รู้สรแล้วเจ็บไปแล้วเลยตู้ค้องเลยอ่ะเลยป้านานๆนี่แหละเนี่ยเว้ยดีนะมาอ๋อปู่ๆโหบ่าแลพ่อเลยเนี่ยเลยลุกท่าอ่ะเว้ยแล้วสมัยอ่ะรอติชูเลยเนี่ยกัดไปแล้วอย่างน่ะสิเดี๋ยวชอกก็รออนาลงก็รอป้าเลยอยู่อ่ะอ๋อไอ้อ่ะไม
ို့ပါလို့ဆိုရှင်သူတို့ကြောက်တော့ကားရဲ့လှုပ်လို့ပဲရမယ်ဒါပေမဲ့အဲ့လိုရိုင်းကုတ်လိုမျိုးကားလို့မရဘူးပို့အမှန်တော့တချို့အစီအစဉ်ကဟောအဲ့မှာအားလုံး group like အားလုံးပြန်စုံတဲ့အချိန်ကျရင်ပို့ရဲ့ဟိုကတဲ့ကောက်ွက်တွေကိုမြင်ရလိမ့်မယ်လောက်ပါဒါဆိုရင်ပို့အရင်ကဒီလောကမမြင်ဘူးတဲ့ဟာမိုးမိုးလေးမှမြင်ရမှာပေါ့ยาวดิงาผมว่าไม่ติดรู้สิอเปิมมาဆိုရှင်โอเคဟုတ်ဟုတ်အမတောက်ညံ့တာဒါပြိတ္တတွေကလေမိုင်းပြိတ္တတွေကဘလောက်ကြီးကိုခံမနိုင်ခဲ့လို့ထင်တယ်မှာအဲ့တို့ရအောင်ပြေပဲတရားရအောင်တော့မဲသူတို့လုံးဝမမအောင်သူတို့အများနဲ့မှန်နေတယ်ပြိတ္တတွေတကယ်အော်ဘုဖို့တန် unit ဖြစ်တယ်ဘုဖို့တန်အမလီကြားလိုက်တာနဲ့တချို့ပြန်တယ်ဘုဖို့တန်ခွေးစီကောအမမီရဲ့အေးဟုတ်ပြီတို့တည်းကတိုင်လို့သွားရင်တော့ဟုတ်တယ်သူတို့တိုင်လို့ရင်ကျမဟိုဘာမှဖြစ်ရှင်းကြရမှာမဟုတ်တခါရောက်ဆိုတော့ဒီခိုင်းကောင်နဲ့လိုက်ရတယ်အင်းသူတို့ရောကြည့်ကြတာသူတို့ရောကြည့်ကြတာမသိဘူးဘာပြောင်းမသိတာအဲ့နဲ့စဉ်းစားတယောက်ကဘုဖို့နှုတ်ဆက်ပြသူလည်းမသိဘူးလို့ငါ့ကိုတော်တော်သိရလို့တော့ဖြစ်မယ်ပေါ့နော်ဒါပေမဲ့ तू ကလည်းကိုယ့်ကိုသိလို့လားမသိလို့လားလည်းမသိဘူးအထူးတော့ဒူးစမ်းတယ်ပြီးတော့ကိုယ်လည်းပြန်ကြည့်ရပေါ့နော်တချို့ကြောင့်လည်းအနီမေခလာတဲ့တချို့ကြောင့်လည်းအဒီလင်းစာနီပေါ့တဲ့တချို့ကြောင့်လည်းအဲ့ဟိုဟိုနောက်တစ်ယောက်ကဘာလို့လဲမသိသူတို့မှန်းနေကြတာပဲစုံနေရပဲမှန်းနေရအဘဘအဲ့နေအောင်ဆိုတော့ဘယ်သူမှမသိလိုက်ဘူးအတန်တင်းတော့ကလဲဒါမတွေ့ဘူးမတွေ့ဘူးအသူတို့ရဲ့ program ဘာလို့ဆိုစုံတော့လှုပ်ဝက်သေးဖို့ ਨੇ ဆန်တယ်ဥမာဟိုအတန်တင်းတော့လဲဘဘသွင်းနေတဲ့အချိန်မှာတခြားဘယ်သူမှမတွေ့ဘူးပေါ့နော်နောက်ပြီးတော့ဟိုမှာလဲအရေးကြီးရတာတည့်ရမလားတွိုက်လက်သွားမယ်ဆိုလို့ရှင်တွိုက်လက်တွားတော့မယ်တွိုက်လက်တွားတော့မယ်အခန်းတစ်ကတွားပါအဲ့ကြလို့ရှင်ချင်းမျက်နှာဖုံးကြီးတက်ပြီးတော့နန်းချောက်ပါအဲ့တော့အိမ်သာထိပေါ့နော်အဲ့လိုအိမ်သာကြတော့မျက်နှာဖုံးဖွင့်ပို့ပို့တွေ့နေတော့မဲ့အချိန်မှာတခြားလူတွေတောင်းခင်မရှိဘူးအဲ့လိုမျိုးဟိုကတိမှာဆိုလို့အဲ့ဟုတ်တယ်ပြီးဖုန်းတွေကိုလည်းဟိုကြိုပြောဟာပေါ့နော်အဲ့ဒီဒိုင်နေကသူတို့ချင်တဲ့လူတွေကိုဖုန်းခေါ်တတ်တယ်ဆိုတော့ဟိုမှာဖုန်းတွေကိုလည်းအတန်ပိတ်ထားရသေးတယ်အဲ့လိုမျိုးလှုပ်ဝက်ဖန်တိုင်းပြမယ်ဆိုရင်လေပို့ပို့အဲ့လိုမိသွားတာမကြိုက်ဘူးမမိသေးခြင်းငါပထမတပိုင်းလေးတော့ငါမမိသေးခြင်းပို့ပို့မမသိသေးခြင်းပေါ့နော်ဒါပေမဲ့ဟာဆရာရန်တိတာနဲ့အာပြီးတော့မတီတီတို့ဖန်တော့လေအမိရှင်နဲ့စိတ်ကအများကြီးဖြစ်တယ်။မကူကဟမ်းမဆောင်တတ်တာတော့ပါမှာ။ဟုတ်တယ်။အော်နောက်ထပ်ရောပြန်ကွင်းမရတော့ထင်တယ်။ဘာကြောင့်လဲဆိုပိုပိုကဲအတန်ကဟို unit ဖြစ်တဲ့အတန်နေဆိုတော့ဘုန်းကြီးဦးမြန်မာနိုင်ငံမှာလူပညာရှင်တွေအများကြီးရှိပါသေးတယ်။အခြားလူတွေရောဟိုအလှည့်ကြလာလာမှာပေါ့ဟုတ်။ဟိုအဲ့လိုပဲမျက်နှာဖွင့်တဲ့အချိန်ကပိုကတည်းကအရင်ကုန်နေတာအကောင်းဆုံးပဲပေါ့နော်။သူတို့ကလည်းတိတော့တိနေကြတာပဲ။ပရိသတ်တွေကတိတယ်။ဒါပေမဲ့ဟုတ်လားပေါ့။အဲတိကြလားပေါ့။အဓိကဗမာရေခုန်တာလဲဆိုတော့အပြင်မှာတော့ excited ဖြစ်ပေမဲ့အဲ့ဒါအချက်ကိုဟိုဟိုကဒီစရိုက်တဲ့အချိန်တုန်းကလေပါတဲ့အမှုပညာရှင်တွေဟိုအာပါတဲ့ကလေးတွေကနေပြီးတော့ပူပူလားဆိုတဲ့ဟာကိုအဲ့ချိန်မှာအားလုံးရှိတော့မျက်နှာပုံးဖွင့်ပြရတော့ပို့ပြီးတော့ရင်ခုန်ဟုတ်ကဲ့ပါဆိုတော့ပျော်လဲပျော်ပါသူတို့ကအေးပြည်လဲလို့မကောင်းတော့ဘူးလေမမိုးပူပူပေါ့ပူပူမမိုးပူပူတတာပူပူမမစင်မလေးမမရောပူပူရောချစ်ပေးတဲ့ကျူးတမလေးရှင် I love you စင်မလေးကိုချစ်တဲ့တတောင်လေးအာပူပူလေးအဲ့လိုဝမ်းတာနဲ့အရင်မပြောပါရှင်